ဒီတိစုံများဖြစ်ကြတဲ့ကိုဆက်လင်းနဲ့ကိုတိုးလင်းတို့အဖွဲ့ဟာ ကျွန်တော်တို့ယူလာတဲ့ပစ္စည်းတွေတခါတည်းတန်းသုံးအောင်ဟုတ်ပြီအများကြီးဖြစ်ဖြစ်နိုင်တွေ့ရတယ်အစအတန်းဆုံးတိတ်မကြခင်ကပဲလွန်ချင်းချမ်းသာခွင့်နဲ့ပြန်လဲလွှမ်းမြောက်လာကြတယ်မက္ကင်ကျောင်းတိုင်းဆရာတော်အရှင်ဦးဝင်းတကအရှင်ကံမရနဲ့အရှင်ဦးဝင်းတရားတို့ဟာသူတို့အရင်သတင်းသုံးနေထိုင်ခဲ့တဲ့မက္ကင်ကျောင်းတိုင်းကိုပြန်လဲဖွင့်လှစ်ပြီးရှင်းလင်းနေကြတော့လဲဖြစ်ပါတယ်ဒါပေမ
မကင်ကြောင်တိုင်းအပိတ်မခံရခင်ကရဝင်းကလာရောက်တဲခုပြီးစေကုသနေတဲ့ HIV AIDS ဝေဒနာရှင်တွေကိုကြောင်တိုင်းအတွင်လက်ခံကူညီပေးခဲ့တာလည်းဖြစ်ပါတယ်ခင်ဗျာyou